ထေရုန်ရှင်ဝဇေဂရဟိဝိဉ္ဏဉ္လရှိပါစေ။သမရကုရေထသောချမ်းထုတ်စကားဒီ။ဘုရားသခင်ဂရောရှင်အားဘုန်းတော်ဂုဏ်တော်ရှိပါစေ။သမရကုခန်းရှင်ဆဲ့နှစ်ကံငယ်တိက္ကတေပြ ರಣौ ဆဲ့နှစ်တိဟောကြပါမယ်။ထို့နောက်ဂရောဒီသရပုံဥပမာစကားဖြင့်စတင်ဟောပြောတော်မူ၏။ ကိုယ်တော့ကလူတူးသည်စပြည့်ဥယင်တခုကိုစိုက်ပြို၍ခြံဝင်းကာပြိလင်စပြည့်တည်แหนရန်ကျင်းကိုတူးလေ၏သူသည်မျောစဉ်ကိုလည်းဆောက်ထားပြီးသီသာလှုပ်သူတို့အားစပြည့်ခြံကိုဟာရန်ထားခဲ့၏၎င်းနောက်ရဝေးသူထွက်ခွာသွားလေ၏အချိန်တန်သောအခါသီသာက တိပီတိများရယူရန်တိစားမှာ त त းထားသူများထံသို့မိမိအစေခံတူကိုဆੇလုလိုက်၏ထိုသူတို့သည်အစေခံကိုဖမ်းဆီးကြ၍ရိုက်နှက်ကြပြေလျင်လက်ချင်းတက်တက်ပြန်လုလိုက်၏တပန်စပြည့်ဥယင်ရှင်သည်ခြားသောအစေခံတယောက်ကိုထိုသူတို့ထံဆੇလုပြန်လင် သောသူသည်သောသည်ဥကောင်တွင်တန်ရာရဆွေပြီအဆက်ရအောင်ပြုတော်မူ၏။ဇပြေဥယင်ရှင်သည်နောက်တပံအခြားသောတယောက်ကိုဆေလုပြန်လင်းသို့ရောသည်သူကိုတပစ်ကြ၏။ထိုနောက်သူသည်များစွာသောအစေခံတို့ကိုဆေလုတော်လဲထိုသူတို့သည်အစေခံတို့အစေခံချုပ်ကို yai နေကြ၍ အချို့ကိုတပစ်ကြ၏။စပြေဥယင်ရှင်၌ဆေလို့ရန်အချစ်သူချစ်တော်သားတူဦးဒီသာကြံကြံတော်မူ၏။နောက်ဆုံး၌မူဥယင်ပန်ရှင်ကသူတို့သည်ငါ့သားကိုလေးစားကြလက်မည်ဟုဆိုလျက်မိမိသားကိုသူတို့ထံသို့ဆေလုလိုက်၏။တို့သောတီးစားလို့သူတို့က ဤသူသည်အမွေခံသားဖြစ်လာကြသူကိုတကြဆုသူ၏အမွေကိုငါတို့ရကြလိမ့်မည်ဟုအချင်းချင်းပြောဆိုကြ၏ထို့နောက်သူတို့သည်သူ့ကိုဖန်ဆီး၍တကြပြေးလင်ဇပြည့်ဥယင်ပြင်၌ပစ်ထားကြလိမ့်မည်တို့ဖြစ်လင်ဇပြည့်ဥယင်ရှင်သည်သူတို့အားမြေသို့ပြုတ်လွန်မည်နိ သူသည်လာ၍သူသူတို့ကိုတုပ်တင်ရှင်းလင်းပြည်နောက်ဇပြည့်ဥယင်ကိုအခြားသူတို့အားပေးလိမ့်မည်။အင်းကြမ်းချက်ကိုသင်တို့မဖတ်ဖူးကြသလား။တိုင်ဆောက်တော့သူတို့ပယ်ထားတော့ကြောက်သည်။ဒေါင်းဂျုတ်ကြောက်ဖြစ်လာလည်ပြီ။အီမှုသည်ဖျားသခင်ပြုတော်မူသောအမှုဖြစ်၍မာရိုမျိုးစစ်ရှေ့၌လည်းအံ့ဩဝေယားဖြစ်လည်ပြီဟုမိတ်တော်မူ၏။ ဤပုံမှာဖြင့်ကိုတော်သည်သူတို့ကိုရည်ညွှန်းပြောဆိုတော်မူသောကြောင့်သိကြသည်ဖြင့်သူတို့သည်ကိုရောကိုဖမ်းဆီးကြရန်ကြိုးပမ်းကြ၏သို့သောသူတို့သည်လူစုဝေးကိုကြောက်ရွံ့ကြသောကြောင့်ကိုရောကိုထားခဲ့၍ထွက်သွားတ်ခွာသွားကြ၏ ဧဒီကာယေစုသခင်မွန်မြတ်တော်ဧဝံဂေလိတရားတော ओ, ်ပြည်သည်။အိုခရစ်တော်သခင်ဂရုရှင်အားချီးမွမ်းထောပနာရှိပါစေ။ခြေလာသာဒေါညီကိုမွန်မြတ်အပေါင်းတို့ခနေဟာဖြစ်ရင်ဂျုံလာတည့်ရနေဖြစ်ပါတယ်။ဒီဂျုံလာဟာလည်းပဲရွှေနှလုံးတော်လတ်လို့လည်းပဲကျွန်တို့တို့ခေါ်ကြပါတယ်နော်။ဒီဂျုံလာအတွင်းမှာ ကျွန်တော်တို့ရွှေနှလုံးတော်ကိုသရာជីညိုတဲ့လက်အဖြစ်နဲ့ကျွန်တော်တို့အတဏ္ဏံဆုံးယေຊုရွှေနှလုံးတော်ကိုချင်းကပြေနာသရာជីညိုခြင်းကိုပြုတ်ကြဖို့ဂျွန်လတည့်ရဲကနေစပြေနာလတ်ကုံတဲ့ ठी ပေါ့လေလှုပ်ကြဖို့တိုက်တွန်းချင်ပါတယ်နောက်ပြီးတော့ဒီနေ့ဟာလည်းပဲအရင်တော့ကတော့မရှိဘူးပေါ့လေတိုးတော်လည်းပဲကျွန်တော်တို့ယဟမ်းမကြီးဖရန်စစ်ကနေပြေနာတော့သတ်မှတ်ထားတဲ့ ဂျွန်လတ်တည်းရဲ့နေ့ဟာဒီအသင်းတော်ရဲ့မိခင်မေရော်မာရီယာပွဲနေ့အဖြစ်သတ်မှတ်ထားပါတယ်။မေရီသေမာသဒါအော့ဖ်သေချာချ်လို့သတ်မှတ်ထားပါတယ်။အစ်မတန်ပဲတင့်လျော်မှန်ကန်တင့်မြတ်တဲ့နော်ပွဲဒီပွဲနေ့ဖြစ်ပါတယ်။မေရော်သခင်မကိုကန်ဇူအာနေပြရတော့ လေဝါက ார န်ခြေရင်းမှာဂရဲကူကမှားထားတယ်။တန်ယောဟန်ကိုပြော့ပြတဲ့နောက်တန်ယောဟန်ကိုလက်ညှိုးထိုးပြတဲ့နောက်သင်ရဲ့သားကိုကြိပါဆိုပြတဲ့နောက်တန်ယောဟန်နဲ့သူတန်ယောဟန်ကိုစားအားလုံးသောဘာသာသူတွေအားလုံးသောလူတွေကိုကြိပါဆိုတဲ့သဘောဖြစ်ပါတယ်။ဒီအတွက်ကြောင့်လည်းပဲမေရောသခင်မဟာဖြင့်ဖရာပေတာဝင် the king christor pay thare taung wut taya tuk khu pye pyon aw san saung gate making de yaw phit parin di twae chaung de pye ro ji myar htwine atu a mya de marya ha shi lo mbarin mni de ni ga be chan sa the ma parin no de de pye ro ji myar hti ha phyin chu lu myo de ko chaut di twae chaung nya ta kaung chain law ma daka re pay pira naw aporta ma ဆူနေကြတယ်တိတ်တိတ်လေးအဲ့ဒီနေရာမှာမီခေလမေရိုမာရီယာဟာဒီကြောက်နေတဲ့ตาတွေကြောက်နေတဲ့ဒီပြည့်တော်ကြီးတွေအဖော်ပြုဖို့တွေ့လည်းပဲပါရွှေ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရှိရပါတယ်ဒါကြောင့်မီခေလမေရိုမာရီယာဟာအတင်းတော်ဟိုအမြဲတမ်းအကွန်ပနီပေါ့လीအဖော်ပြုပြတဲ့နောက်အမြဲတမ်းကြည့်ရှုစောင့်ရှောက်ဖို့တွေ့ ရှိတော်မူတဲ့အတင်းတော်နဲ့အတူအဲကြောင့်ကျွန်တော်တို့တယောက်စီနဲ့အတူမိခင်မေတော်မာရီယာရှိသည့်အတွက်ကြောင့်ဒါကိုပို့ပြီးတဲ့နောက်အမှားရရွေဖို့အတွက်เนาะပို့ပြီးတဲ့နောက်ကျွန်တော်တို့ဒီလေးလေးဆာဆာလေးလေးနဲ့နဲ့နေထားရှိနိုင်ဖို့အတွက်ဒီအသိကဒီပွဲတော်တစ်ခုအနေနဲ့เนาะယဟမင်ဂျီဖရန်စစ်ကထားရှိသတ်မှတ်ပေးခြင်းဖြစ်ပါတယ်မေတော်အတင်းတော်ရဲ့မိခင်ဘွယ်နေဖြစ်ပါတယ်လို့ ကနေ့အ파트အေဝံဂေလိចန်းစာရဲ့ထောက်ရှုချက်ကလေးကိုအ ਨੇ ငယ်ဝေမျှအောင်ဆိုလို့ရှိရင်ចန်းစာရဲ့အသွာလာလေးကိုចန်းပြန်အဖြစ်ကျွန်တော်တို့ပြန်လဲပြရတော့ခဏလေးကြည့်ကြမယ်။သခင်စုရဲ့ទុនទីမှုဟာပုံပမာလေးနဲ့အများန်ပါလေရှိပါတယ်။ခနေ့ចန်းစာမှာလည်းပဲပုံပမာလေးပြေးပြရတော့ကျွန်တော်တို့ကိုသင်ခန်းစာပေးပါတယ်လို့။ဘာပုံပမာလဲဆိုတော့ကเนาะ ပန်းရှင်နဲ့သယင်းကားအဲ့ဒီတခုကောင်းကောင်းလေးနားလည်အောင်ဂတ်ဂနနာလေးရှင်းရှင်းလင်းလင်းလေးသိကြဖို့အတွက်ပန်းရှင်ဒီဘယ်သူလဲငါတို့ဒီဘယ်သူလဲဆိုတာလေးနေငံတော်အကြီးကြီးတွေရောဘာသာရေးဆံရအကြီးကြီးတွေရောလူသားတယောက်စီရောတကယ်ကိုလေးလေးနက်နက်နားလည်ထားဖို့ นามလည်းပဲလို့ရှိရင်바ผิดมะเลยสุดะไอ้นี่เลยเป็นกรณีจ้างษากันนี่เราတို့เปาะทาหราผิดบาดลูตอย่างมาพึ่งอุวินซบิอุวินอเจยี้เบ้ชิดะไอ้ดิซบิอุวินแทมาซบิบินะอเป้โกไซทาปีบิดิบิอุวินก็เลยเป็นฉังกาทาปีบิลินเซ็นเหมียวเซ็นก็เลยเป็นตฉยันดูเรลาลูชิยติยเนยออเหมียวเซ็นก็เลยสอกทาปีบิ ဇပိရအတွက်ကျင်းလဲပဲတူးထားပြီးအာလုံးဆင်သင့်ဖြစ်ထားပြီးပင်လဲစိုက်ပြီးအဲ့ဒါလိုအာလုံးဆင်သင့်ဖြစ်ထားပြီးတဲ့ခါမှာအဲ့ဒီဇပိရပြန်ပန်းရှင်ဟာပြင်အဝေးကြီးကိုထွက်သွားဖို့ဘို့ဖြစ်ပါတယ်အဲ့ဒါအဝေးကြီးကိုမထွက်သွားခင်မှာဒီဥယျင်ကိုနော်တိဇာကလှုပ်ဖို့နေနဲ့အစောင့်နော်တာဝန်ပေးခံရတဲ့ steward body တာဝန်ပေးခံရတဲ့လူတစ်စုကိုသူကရွေးချယ်ပြတဲ့နောက် target ငှားပြီးတော့နောက်ထားခဲ့တာပေါ့လေအဲ့လိုငှားပြီးထားခဲ့တဲ့ခါကြတော့ကအ chain တန်လာတဲ့ခါကြတော့ကဇပြစ်သေးတယ်ဘယ် chain တီးတယ်ဘယ် chain မှဲ့တယ်စသဖြင့်ကူလို့ရပြီဆိုတဲ့ chain ခါကြတော့ကသူ့ရဲ့အစီကံတယောက်ကိုအဝေးကြီးကနေလှုပ်လိုက်ဒီးဇာကလာကြည့်ဖို့တဖြစ်သေးတယ်အဲ့ဒါသူလှုပ်လိုက်တဲ့အစီကံတယောက်ကိုဒီရငှားထားတဲ့ပုံကူတွေကဘာလို့တလဲဆိုတော့ ဒီနေပါနှိပ်ဆက်ပြည်တော့လက်ချီတက်တက်ပြန်လှုပ်လိုက်တယ်တဲ့ဟုတ်ပြီတစ်ခါနောက်တစ်ခါလဲအဲ့လိုပဲနောက်တစ်ခါလှုပ်လိုက်တယ်နောက်တရောက်နောက်တရောက်လှုပ်လိုက်ပြန်တော့လဲပဲခေါင်းမှာဒန်ရရောက်ပြည်တဲ့နောက်အရှက်ရောက်အောင်လှုပ်လိုက်တယ်လက်ချီတက်တက်ပြန်လှုပ်လိုက်တာပေါ့အဲ့တတိယတစ်ခါနော်လှုပ်လိုက်ပြန်ရောက်အစီကံတရောက် တို့ဘာလို့တလေခုနကငှားထားတဲ့တို့တရားရိုက်တာလိုက်တယ်လို့ပြောတယ်နော်ရိုက်တာလိုက်တယ်အဲဒါသုံးချိန်သုံးကအဲ့လိုပဲဖြစ်နေတဲ့ခါကျတော့သရုထအကျင့်ကျတော့သူ့ရဲ့အရှိကံနေအဆုအဝေးနေနော်တော်တော်များများဟုတ်လွှတ်လိုက်တယ်ပေါ့တော်တော်များများလွှတ်လိုက်တဲ့ခါကျတော့ဘာဖြစ်လာသလဲဆိုတော့ကသူ့တို့ကိုတချို့ကိုရိုက်တာလိုက်တယ်တချို့ကိုငြိမ်းပန်သွားငြိမ်းပန်လိုက်တယ်ဆိုတာကိုတွေ့ရ နော်ဆိုတော့နောက်ဆုံးနံပါတ်5သူစင်းစားတယ်ငါမာတော့ငါချစ်တဲ့ตาလီတောက်ပဲခြံတယ်သူ့ကိုလှုပ်လိုက်မင်းငါตาဆိုပြတဲ့နောက်သူတို့ဟာဘာမှလှုပ်မာတော့မဟုတ်ဘူးဆိုပြလှုပ်လိုက်တာလှုပ်လိုက်တဲ့အခါမှာအကုနာစင်းငားတွေကခြံဆောင်တွေကဟောအားလှုပ်လဲဆိုတော့သူ့ကိုတပြတဲ့နောက်ခြံပြင်มาထားတယ် စိုရကအဲ့ဒလိုဖြစ်စင်ကိုသူကမေးလိုက်တယ်ဒါဆိုရင်ဥယျာဉ်ချန်ပန်းရှင်ဘာလုပ်မှလဲပေါ့မဖြေဘူးသခင်စုကိုရိုင်းမဲဖြေတယ်ဖြေတဲ့အခါမှာဥယျာဉ်ချန်ပန်းရှင်ဟာဖြေရင်အဲ့ဒီ ng ဟာရမ်းထတဲ့လူတွေအားလုံးကိုတုပ်တင်ရှင်းလင်းမယ်လို့တော့ပါတယ်နော်တုပ်တင်ရှင်းလင်းပြတယ်နော်အဲ့ဒီချန်ကို တခြားတော့သူပြေးလိုက်မယ်ဆိုတော့ဒီကနေ့ចန်းစာကအဲ့တို့လို့ပါ။အချမ်းစာရဲ့သဘောတဘာဝသည်ရှင်းရှင်းလင်းလင်းလေးပြန်လဲပြေးတော့ကြည့်မယ်ဆိုလို့ရှင်။ဥယင်ရဲ့လာဒရန်တူတဲ့ဒီကဘာလောကကြီးဟာဖရာသခင်ဥယင်ချံဖရာသခင်ပိုင်တဲ့ခြံကြီးဖြစ်တယ်။စပြစ်ခြံကြီးဖြစ်တယ်။နော်။အလုံးလိုလီသည်မရှိဖရာသခင်ဟာဖန်ဆင်းထားပြီပြီ။ พระมาเยมาบาปา ंस ले ดุติยาเยตัตเตสอ ालो ผันซင်းปีเดခါจောหลูริเยလက်แท้ကိုอ่ไลเตหลูริဆိုราอกุนาอุยินตีซาเมหลูรินะစေင်းงား ड़ी လက်แท้ကိုอ่ထားပြီးအဝေးကြီးကိုထွက်သွားတယ်ဟုတ်ပြီအဝေးကြီးကိုထွက်သွားပြီးหลูริเยလက်แท้ကိုသူ့ရဲ့ကဘာကြီးကိုอ่ထားအချိန်တန်တဲ့ခါจောကသူ့ရဲ့အဆေကံလွတ်တယ်ဒီအဖီးเนาะဒီ စပီတီမှဲ့တင်ကြံတဲ့ခါကြတော့လှုတ်လိုက်တယ်ဘလူတွေလဲဆိုပရော့ဖက်တွေကိုလှုတ်တယ်ဒီတော့ခြံဆောင်တွေကဒီပရော့ဖက်တွေကိုဘာလှုတ်လဲရိုက်ပုတ်ညင်းစဲတတ်ဖြတ်တယ်ပထမတစ်ချောင်းသီးခံတယ်ဒုတိယတစ်ယောက်လှုတ်လိုက်တဲ့ဒီလိုပဲရိုက်ပုတ်ညင်းစဲတယ်တတိယတစ်ချောင်းလှုတ်လိုက်တဲ့ဒီလိုပဲရိုက်ပုတ်ညင်းစဲတတ်ဖြတ်တယ်အဆုလိုက်လှုတ်လိုက်တယ်နောက်ပန်းကြတော့အဆုလိုက်လှုတ်လဲဝိုင်းရိုက်တာလဲသက်သေးတော်လေးလဲမနေတော့ဘူး ဒီတော့あれရှင်တဲ့လူကလည်းသူ့အကန့်နေဖြစ်သွားတယ်။နောက်ဆုံးမှာသူရတဲ့ตาဖြစ်တဲ့သခင်ခရစ်တော်ပေါ့လေ။ခင်ခရစ်တော်ဆေးလို့လိုက်တယ်။ဩငါตาကိုတော့ဘာမှမလုပ်တန်ကောင်းဘူးဆိုပြီးဆိုလို့။အဲ့ဒါလည်းပို့ပြီတော့နောက်ဆိုးတာ။ဒီပုဂ္ဂိုလ်ဟာအမွေးခံမဲ့လူဖြစ်တဲ့အတွက်ကြောင့်သပလိုက်ရင်စောစောစီသပလိုက်ရင်ကောင်းမယ်။သပလိုက်ပြီးဥယင်အပြင်ဒီဟူသောဂျေရုဆလင်မြို့ရဲ့အပြင်မှာသခင်ခရစ်တော်ကိုကာရန်တင်တတ်တယ်ဆိုတာတွေ့ရတယ်။ ဆိုတော့ဘာလုပ်မလဲဆိုတော့အဖြစ်တကုတ်ဘုရားသခင်ဒါဆိုဘာလုပ်မလဲဘာလုပ်မလဲဆိုတော့ तू အာဏာထားတဲ့ तू နှားထားတဲ့အာဏာထားတဲ့သူတွေဟာဖြင့်ကိုပိုင်လို့ဒီကဘာကြီးကိုသူတို့ကိုပိုင်တဲ့ဟာတကုတ်အနေနဲ့ပိုင်တဲ့အရာတကုတ်ဒီနေလောဘဒေါသမောဟလောဘစိတ်တွေနေနော်ဖြစ်နေတဲ့အခါကျတော့နော်ဒီ မုန်းထုံပြည်တဲ့နောက်ဖရာဇာကနားမလဲဖရာကြီးပဲကြည့်တယ်အားလုံးကိုနားမလဲတဲ့ဘာလို့မလဲဖရာသုတ်သင်ရှင်းလင်းမယ်တဲ့အဲ့ဒါအရေးကြီးပါတယ်သုတ်သင်ရှင်းလင်းမယ်ဖရာသခင်ကစိတ်ရှည်ပါတယ်သို့တော်အတိုင်းတားလေးတွေတော့ရှစ်ရှစ်တလူလူပေါ့လေတွေ့ရတာပြင်ပြောင်းလဲမှုမှမရှိတာဦးပြောင်းလဲမှုမရှိတဲ့ခါကြတော့ကသတိပေးတယ်အသိပေးတယ်မရဘူး ဒါမြတ်သုတ်တင်ရှင်းလဲရတော့မယ်အနေထားရောက်တဲ့ခါကျတော့သုတ်တင်ရှင်းလဲရတော့တာပေါ့။ဒါကြောင့်အဖြစ်မပြအဖြစ်မအဖြစ်မရနိုင်တဲ့ပုဆာတွေတည်တည်လာတော့မှခဏလေးစပြကျွန်တော်တို့အဖြစ်မရနိုင်တဲ့ပုဆာကိုစတင်ဖြည့်နေရပြီ။နောက်ဒီလိုတက်ဆိုတဲ့အဖြစ်မရနိုင်တဲ့ပုဆာတွေမလာဘူးရယ်လို့ကျွန်တော်တို့ပြောလို့မရဘူး။ COVID-19 ကျွန်တော်တို့အဖြစ်ရှားလို့မရတဲ့ပုဆာတပုတ်တော့လာပြီ။ တတိယဘီနေဘ်ပေါ့ပြောရမယ်ဆိုလို့ရှင်နိုင်ငံကြီးနိုင်ငံတော်အကြီးကြီးဘာသာရေးအကြီးကြီးတွေနဲ့လူတွေအားလုံးမိမိတို့ရဲ့လောက်ဆောင်ချက်တွေဟာလမ်းချော်နေတဲ့ဟာတွေပြင်ဖို့သတိရရဲ့လားသတိမရလို့ရှင်ဘာလုပ်မလဲသတိမရတဲ့လူတွေကိုအားလုံးတုံ့တင်ရှင်းလင်းမယ်တုံ့တင်ရှင်းလင်းပြည့်တဲ့နောက်ဘသူ့ကိုပြန်ပြင်မလဲဒီဥယင်တော်ကြီးဘသူ့ကိုပြန်ပြင်မလဲဆိုတော့ တိုက်တိုက်ကိုတီဆောက်တဲ့ပုံကူတွေပယ်ထားတဲ့ကြောက်ခဲ့သို့သောလူတွေကိုပြန်ပြင်မယ်တိုက်ကိုတီဆောက်ထားတဲ့သူတွေပယ်ထားတဲ့ကြောက်ခဲ့သို့သောလူတွေပြန်ပြင်မယ်ကျွန်တော်အင်းနေပါလေဆောက်တဲ့အခါကျတော့မကောင်းတဲ့အုတ်တွေဆိုလို့ရှင်ဖယ်ထားလိုက်အကျိုးပယ်ပယ်ထားလိုက်ကောင်းတဲ့အုတ်တွေကိုပဲယူစီလိုက်တဲ့ကောင်းတဲ့အုတ်တွေကိုပဲစုယူစီလိုက်တဲ့နောက်ပိုင်းကျတော့ဒီအုတ်ကျိုးခ ዩ မဆိုင်တဲ့သို့သောနောက်ပိုင်းမှာဒီပယ်ထားတဲ့အုတ်အကျိုးပဲဟာ ดาวจังหวัดผิดล่ะเด้ถ้าเรารู้สิ้นซ้าเสียผิดไปได้จังบรรดาริกาขันมาแล้วลูกเรารู้หาอูญป่านชินไม่ห่มปาวสรนายงานอี้เก้ดิบาถายี้อี้เก้ดิอะอยากใดลูกดิดีกบาจีหางารุปั่นได้หาไม่ห่มปูป่านชินอ่ะพยาผิดเด้ ရူအာဒီကပာကြီးကိုလှပအောင်တိုးတက်အောင်သာယာအောင်ရှုခင်းတွေကောင်းအောင်ပြုပြင်ထိမ့်သိမ်းဆောင်ရှောက်ဖို့ပေးထားတဲ့ဟာကြီးကိုတော့ခုတ်ပြလိုက်တာတို့လှုပ်ပြလိုက်တာတို့ဆိုတဲ့ဟာတွေတော်ကြီးကိုပြောမရဆူမရအနေထားအခါကြောင့်လို့ရှိရင်တော့ဆုံးမချင်းတွေကတော့ဝင်လာတဲ့အနေနဲ့เนาะရှေ့မှာပဲเนาะဖျားပိုင်တဲ့ဘာတွေအလူရဲ့အစ်စ်ဟာဖျားပိုင်ထားတာလား အာလုံးတော့သူဖန်ဆင်းတဲ့ရအာလုံးအဆက်တွေဘလူးတွေပါတယ်တိရိစ္ဆာန်တွေပါတယ်သစ်ပင်တွေပါတယ်ကြောက်တမ်းကြောက်ကြောက်တမ်းပရမညာတွေပါတယ်ဒီရာတွေအာလုံးကဖျားပိုင်တဲ့ဟာတွေအလွယ်ဆုံးစားပြုတ်လို့မဟုတ်ဘူးလူရဲ့အဆက်ကတော့လုံးဝထိလို့မရတော့လဲပဲတိရိစ္ဆာန်တွေသစ်ပင်တွေကြောက်တမ်းပရမညာတွေကတော့အုံပြုတ်လို့တော့ရတယ်ဖြုံးလို့တော့မရဘူးသုံးလို့တော့ရတယ်ဆိုတဲ့အနေအထားနဲ့ပေးထားတာ ဒီတော့ကျွန်တော်တို့လူသားတွေဒါတွေကိုဘယ်လိုထိမ့်သိမ်းပြီးဘယ်လိုသုံးကြသလဲလူအသက်ကိုဘယ်လိုကျွန်တော်တို့တန်ဖိုးထားကြသလဲအဲ့ဒါကျွန်တော်တို့ဖြည့်ရမယ်မိကွန်တစ်ခုအသိပေးလာတဲ့အခါဒီအရာတွေကိုထ ੱਖ ခတ်တယ်လေလေသူ့ရဲ့ Prophet တွေကိုနော်သူ့ရဲ့နော်ဒီအာဝန်တန်းတွေကိုဆေးလူပြတဲ့နောက်ကြောခံလုခန်းတော်လဲပဲအစားခံရတာလွဲလုထောင်ချတာကလွဲလု သူတို့ရဲ့တုံ့ပြန်မှုတွေဟာအင်မတန်ဆိုးသွုံးတဲ့အခါကြောင့်လို့ရှိရင်သုတ်သင်ရှင်းလင်းတော့လုပ်လိုက်မယ်။အဲ့ဒီထက်မှကျွန်တော်တို့မပါဖို့အရေးကြီးတယ်။သုတ်သင်ရှင်းလင်းခံရတဲ့အထက်မှာဂျေဇုမမြင်တတ်တဲ့သူတွေဂျေဇုမတိတတ်တဲ့သူတွေဂျေဇုမဆတ်တတ်တဲ့သူတွေသတိထားဖို့ဖြစ်ပါတယ်လို့နော်။ဒါပေမဲ့လို့ တိုက်တိဆောက်တဲ့လူတွေပယ်ထားတဲ့အုတ်ခဲအပိုင်းအစတွေဖြစ်ကြတဲ့လူတွေတော့အာမငင်နေ။ဩငါဆင်းရဲတဲ့ငါမပြည့်စုံဘူး။ငါညာရုမရှိဘူး၊ပညာမရှိဘူး၊အာဏာမရှိဘူး၊ပြည့်စုံမရှိဘူး။အားငယ်ခြင်းမရှိနဲ့။နော်။အဓိကကခမယာစူးစားဖို့ ဘရားတခင်ပြညာတော်ခြင်းဘရားပြညာတော်ကိုလိုက်ခြင်းဘုအသိတော်ရဲ့ခြင်းဝတေကိုလိုက်ခြင်းဘုနှုတ်ကပတော်အတိုင်းတက်တာကိုရှင်တန်ဘုဘရားတရားနဲ့နေဘုတန်ရှင်းပြုဆင်ဘုပါရမီနဲ့ပြည့်ဝဘုခမရအပိုင်းစပင်ဖြစ်ပင်ပြညာတော်လဲအဲ့ဒါမျိုးလေးတွေမှန်ကန်ကောင်းမွန်သောတက်တာကိုရှင်တန်လို့ရှင့်ဒီဥယင်ကြီးอ่ะခမရရဲ့လက်ထက်ကိုယောက်သွားမယ်เนาะတောင်ကျုပ်ကြောက်ဖြစ်လာလိမ့်မယ်အာမင်္ဂေနဲ့ခမရဟာတောင်ကျုပ်ကြောက် ဖြစ်လာနိုင်ဖို့အတွက်များစွာသောခွင့်ရရှိတယ်ဆိုတာကိုနားလေသဘောပေါက်ပြတဲ့နောက်ကျွန်တော်တို့အရောက်တန်းစီကဘာသူကဘာသာအရောက်တန်းစီလိုအပ်သောအသိပညာနဲ့အလင်းကျေးဇူးတော်နဲ့ခြေခွန်အားကျေးဇူးတော်များကိုတော့တန်ရှင်သောဝိညာဉ်တော်ဖျားထံကျွန်တော်တို့ဆူတောင်းရင်းနဲ့ဆက်လက်၍လောကအသက်တာကိုဆက်လက်ရှင်သန်ကြပါစို့